အားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ခါ sharing လုပ်ပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office ထဲမှာ VBA ကိုအသုံးပြုပြီးတော့ user form ပြီးတော့တစ်ဆင့်ကျွန်တော်တို့ဒီ chat box တွေဒါမှမဟုတ် command bot တော့ပေါ့နော်ဒီနှစ်ခုရဲ့အသုံးပြုဖို့နဲ့ပတ်သက်ပြီးတော့ကျွန်တော် sharing လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဘယ်လိုလုပ်မလဲဆိုကျွန်တော်ဒီမှာ sheet တစ်ခုခေါ်ထားတယ်ခေါ်ပြီးတဲ့အခါမှာဒီ sheet ထဲမှာဒီကတော့ကျွန်တော်လောဆက်တဲ့နာမည်ဒီတိုင်း title ပေးထားတယ်ပေါ့နော်ပေးပြီးတဲ့အခါကျရင်ကျွန်တော်ဒီမှာ A2 ရဲ့ B2 ရဲ့ C2 ရဲ့နော်ဒီသုံးဘက်ကိုကျွန်တော်ဒီမှာ define name တွေပေးထားတယ်မြန်မာရဲ့အင်္ဂလိပ်ရဲ့ maths ပေါ့နော်စသဖြင့်ဒီမှာဒီသုံးဘက်ကို define name ပေးထားတယ်ပေးပြီးတဲ့အခါကျတော့မှအဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့က VBA ရေးမှာဖြစ်ပါတယ်အဲဒါကြောင့်မလို့ developer tag ကိုသွားပြီးတဲ့အခါမှာ Visual Basic ကိုတစ်ချက်နေနော်ထည့်လိုက်ပြီးတဲ့အခါကျကျွန်တော်ကဒီမှာကျတော့အခုရင်ယူထားတာရှိတယ်ဗောနော်ဒီuser form လေးတစ်ခုရင်လောက်ထားပြီးသားရှိတယ်အဲ့တော့ဒီ user form လေးကိုဘယ်လိုမျိုးလုပ်တယ်လဲလို့ဆိုရင်ကျွန်တော်ဒီမှာ user form အသစ်တစ်ခုယူမယ်ဆိုဒီပေါ်မှာတစ်ချက်နှိပ်လိုက်နော်နှိပ်လိုက်တယ်ဆိုဒီမှာ user form 2ဆိုပြီးရတယ်ခုနက1ရှိတဲ့အတွက်ဒီမှာ2ဖြစ်တာပေါ့ဗျာနော်အဲ့တော့ကျွန်တော်တို့ကဒီနေရာမှာ user form 2ဖြစ်နေတယ်ဆိုရင်ဒီထဲမှာအခုဗာထည့်မလဲဆိုပထမဆုံးကျွန်တော်ကခေါင်းစဉ်ထည့်နော်ဒီမေခွန်းနဲ့ပတ်သက်ပြီးထဲမှာဖြစ်တဲ့ label လေးတစ်ခုကိုယူလိုက်အဲ့ label ထဲမှာတော့ကျွန်တော်တို့ဒီမှာ caption ရသွားပြီးတော့ကိုပေးခြင်းတဲ့နာမည်တိုက်တဲ့ခေါင်းစဉ်ကိုပေးတယ်ပေါ့နော်ကျွန်တော်ဒီမှာပေးထားသလိုမျိုး choose the one cross တစ်ခုကိုရွေးချယ်ပါပေါ့နော်ဒီလိုမျိုးကျွန်တော်ပေးသလိုမျိုးအဲ့ဒါလိုပေးလို့ရတယ်ဒီတဲ့ခါကျရင်ကျွန်တော်ဒီနေရာမှာ option button ကိုယူမှာဖြစ်တဲ့ option button ကဒီနေရာလေးမှာယူလို့ရတယ်နော်အဲ့တော့ဒီမှာလည်း user ပေါင်းအကြီးသေးကြိုက်တယ်လို့ကိုကြိုက်တယ်လို့ချိန်နော်ပြီးတော့ကျွန်တော်ဒီမှာ option button တစ်ခုကိုယူပြီးတဲ့အခါမှာ option button ကိုဒီမှာကျွန်တော်တို့အကြီးသေး size အနေဒါကြိုက်တယ်လို့ချိန်နော်အဲ့တော့ဒီမှာလည်း option button ရဲ့ name တွေပါတယ်ကိုကြိုက်တယ်လို့ပြင်ပါဥပမာကျွန်တော်ဒီနေရာမှာမြန်မာလို့ပြင်နေတယ်ဆိုရင်sorry နော် our ရင်အမေယာမြန်မာနော်ထားပါတော့တစ်ခုခုပေးလိုက်မယ်ပေးပြီးရင်ကျွန်တော်တို့ enter ခေါက်လိုက်enter ခေါက်ပြီးဒီဟာလေးကိုကျွန်တော်က copy ပွားမယ်ဆိုရင် keyboard ကပြီး control key ကိုပြီးတော့ကျွန်တော်ဒီဘက်ကိုဒါ copy ပွားယူလိုက်လို့ရတယ်နော်သုံးခုပေါ့စသဖြင့်ကိုလိုချင်တဲ့အနေအထားမျိုးကိုကြိုက်တယ်လို့ချိန်မှာအဲ့လိုထားပြီးတဲ့အခါကျရင်ဒီဟာသုံးခုကိုကျွန်တော်တို့က control လုပ်ဖို့အတွက် command button တစ်ခုကိုယူမယ်ဒီမှာ command button ဆိုတာရှိတယ်နော်အဲ့မှာတစ်ချက်နေပြီးတဲ့အခါမှာကိုလိုချင်လောက်တဲ့ size နေတာအကြီးသေးကြိုက်တယ်လို့ချိန်နော်ချိန်ပြီးတဲ့အခါကျရင်ဒီနေရာမှာလည်းကိုပေါ့ပေးချင်တဲ့နာမည်တစ်ခုခုပေး caption ပါနော်ပေးတော့ဒီမှာ command button 1ဆိုတဲ့နာမည်နဲ့ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ user form 1ကိုပြန်သွားလိုက်နော်ဒီပုံစံမျိုးကျွန်တော်လုပ်ထားတာဖြစ်ပါတယ်နော်ဒီမှာ caption မှာနာမည်ချိန်ထားတယ်ဒီမှာမြန်မာအင်္ဂလိပ်ပေါ့နော်စသဖြင့်ပေးထားတယ်သူရဲ့ name တွေက chatbot 1 chatbot 2 chatbot 3နော်ဒီဟာလေးတွေကိုကြည့်တာပါ name box ကိုပေါ်တီးပြီးတော့နော်ဒီတဲ့အခါမှာကျွန်တော်တို့ VBA စရေးမယ်အဲ့တော့ VBA စရေးမှာဖြစ်တဲ့အတွက် VBA ကဘာမှရေးမှာလဲဆိုဒီ confirm ဆိုတဲ့ဒီ command button ပေါ်မှာရေးနော်အဲ့ဒါကြောင့် command button ပေါ်မှာပေါင်းတဲ့ double click နှိပ်လိုက်ပြီးတဲ့အခါကျရင်ဒီမှာ VBA ကနည်းနည်းလေးတော့ရေးသေးရများတယ်ဒါပေမဲ့ကျွန်တော်ရေးရတာနည်းနည်းအဆင်ပြေတယ်လွယ်တဲ့အခါကျတော့ကျွန်တော်တခါတည်း step by step ပြနော်အဲ့တော့ကျွန်တော် tag key တစ်ချက်ခေါက်လိုက်ပြီးတဲ့အခါကျမှ is လို့ရေးမယ်ရေးပြီးတဲ့အခါမှာကျွန်တော်ဒီနေရာမှာ USC ရနော် F1 user form 1တော့ပြီးတဲ့အခါမှာအဲ့မှာဘယ်လိုလုပ်မလဲဆိုကျွန်တော်ခုနကရေးထားခဲ့တဲ့ chatbot 1နော် chatbot 1 dot value အဲ့ထက်မှကြည့်တဲ့တန်ဖိုးက equal to TRUE true နော် true တန်လို့ရေးမယ်ပြီးရင် enter ခေါက်လိုက်အဲ့ထက်မှကြည့်တဲ့တန်ဖိုးကတကယ်လို့မှန်ခဲ့တဲ့ဆိုရင်ဘယ်လိုမျိုးမှန်ပါလဲမြန်မာဖြစ်ခဲ့မယ်ဆိုလို့ရှိရင်ပေါ့နော်ဒါနံပါတ်1ကကျွန်တော်တို့ chatbot C မြန်မာဖြစ်ခဲ့မယ်ဆိုရင်အားကြောင့်မလို့ကျွန်တော်တို့ကအဲ့ဒါကဘာမှဖြစ်မှာလဲဆိုလက်ရှိဒီ wordbot တက်မှာလုံးမှာဖြစ်လို့တဲ့ကြောင့်မလို့ဒီနေရာမှာ this wordbot နော် this wordbot လို့ရေးမယ် this wordbot တော့ပြီးတဲ့အခါမှာကျွန်တော်တို့က SAAD ရှိနော်လက်ရှိရောက်နေတဲ့ရှိဒီပဲရှိမှလောက်တာလဲဆိုကျွန်တော်ရှိ1မှလောက်တာဖြစ်တဲ့ကွန်ဆက်ကွန်ပိတ်ထဲမှာ1လို့ရေးပါ1လို့ရေးပြီးတဲ့နောက်မှာတော့ပြီးတဲ့အခါမှာ ing range ကိုသတ်မှတ်မယ် range ကဘယ် segment မှာလုံးမှာလဲဆိုကျွန်တော်က segment address နဲ့လုံးမှာဖြစ်တော့မဟုတ်ပဲနဲ့ဒီ define နဲ့လုံးမှာဖြစ်တဲ့ define ကခုနကျွန်တော်ပြထားခဲ့တာဒီမြန်မာနော် RYAN MAR ပေါ့ဗျာနော်မြန်မာလို့ရေးလိုက်မယ်ရေးပြီးတဲ့အခါမှာ double quote ပြန်ပေးပါပေးပြီးတဲ့နောက်မှာ queen ပြန်ပေးပြီးတဲ့နောက်မှာ dot value နော် value လို့ရေးပြီးတဲ့အခါမှာဒီစာကိုကျွန်တော် copy ယူလိုက်မယ်နော်ဒီတစ်ကြောင်းကို copy ပြန်ယူလိုက်မယ် right click ထောက်မယ် copy ယူမယ်ဒီတဲ့အခါမှာကျွန်တော်ဒီဘက်ကိုနေပြန်ပြီးတိုးပြပေးမယ်နော်အဲ့ဒါဒီ value ရဲ့နောက်မှာ equation ကိုခံမယ် equal to ရေးပြီးတဲ့အခါမှာ control နဲ့ဝင်တဲ့ကိုပြန်ချနော်နှစ်ခါပြန်ရေးလိုက်တယ်ပေါ့ရေးပြီးတဲ့အခါမှာဒီတစ်ခါမှာတော့ကျွန်တော်ဒီ value ဆိုတဲ့နောက်မှာဗာထားပေးရမလဲဆိုတော့ +1 ဆိုထားပေးမယ်ပြီး enter ခေါက်လိုက်နော် enter ခေါက်လိုက်တဲ့အခါကျရင်ဒီမှာ VBA ရဲ့ပုံစံဒီလိုပုံစံမျိုးကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကတစ်ခုရပါတယ်နော်ရပါပြီဆိုတော့ဒီပေါ်မှာ is နဲ့စားထားတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်တို့ကဒီနေရာမှာ is လို့ရေးမယ်ပြီး enter ခေါက်လိုက်နော်အဲ့တော့ဒီမှာ enter ခေါက်ပြီးတဲ့အခါကျရင်နောက်ထပ်ကျွန်တော်တို့ command button နှစ်ခုပေါ့နော်ဒီ chat box နှစ်ခုအတွက်ဆက်ရေးမယ်အဲဒါကြောင့်မလို့ကျွန်တော်ဒီနေရာမှာအကုန်လုံးကို select ပေးမယ် right click ထောက် copy ယူပြီးနောက်တစ်ချက် enter ခေါက် control နဲ့ဝင်နေချဒါဆိုနှစ်ခု enter နှစ်ချက်ကောက်မယ် control ပြီးချမယ် enter ခေါက်နော် enter ခေါက်ပြီးတဲ့အခါမှာဒီမှာ chat box တွေရဲ့ name ကိုပြန်ပြင်မယ် chat box 2လို့ပြင်မယ်ဒီတဲ့အခါမှာဒီနေရာမှာကျွန်တော်တို့ကမြန်မာနော်မြန်မာဖြစ်နေတဲ့ဟာကိုသူ့ကိုကြတော့ကျွန်တော်တို့ကအင်္ဂလိပ်ပေါ့နော် ANGLI အစိတ်နော်အင်္ဂလိပ်လို့ပေးလိုက်မယ်ပေးပြီးတဲ့အခါမှာဒီဟာကြတော့ကျွန်တော်က chatbot 1ဖြစ်နေတဲ့ဟာကို3လို့ပြောင်းမယ်ဒီနေရာမြန်မာကိုကျွန်တော်တို့က math ပေါ့နော်
ph math ဆိုပြီးတော့ရေးလိုက်ရေးပြီးတဲ့အခါကျရင်ဒီစာတွေကိုတစ်ဖက်မှာပြန်ပြင်ပေးရမယ်နော်ဒီ English ဆိုတဲ့ဟာကို right click ထောက်မယ် copy ယူမယ်ယူပြီးတဲ့အခါမှာကျွန်တော်တို့ဒီမှာမြန်မာဖြစ်နေတဲ့ဟာကိုကျွန်တော်တို့က control နဲ့ပွင့်နဲ့ချအင်္ဂလိပ်နော်ပြန်ပြောင်းပေးမယ်ဒီဘက်က math ကိုလည်းခုနအတိုင်းပဲကျွန်တော်တို့ copy ယူမယ်ဒီနေရာမှာ control နဲ့ပွင့်နဲ့ပြန်ချလိုက်နော်ဒါဆိုရင်ကျွန်တော်တို့ရပြီဖြစ်ပါဟုတ်ပြီအဲ့တော့ရပြီဆိုတဲ့အခါကျတော့ဒီ user form လေးကိုကျွန်တော်တို့ run ကြည့်လိုက်အောင်နော် run မယ်ဆိုတော့ဒီနေရာမှာ run button လေးရှိတယ်ဒီ run button လေးကိုတစ်ချက်နှိပ်လိုက်နှိပ်လိုက်တဲ့အခါမှာဒီကျွန်တော်တို့အလဲကောင်ပေါ့နော်ဒီဟိုဟာရဲ့ worksheet ရဲ့အလဲကောင်ကိုရောက်လာမှာဖြစ်ပါတယ်အဲ့တော့မှကျွန်တော်ဒီဘက်ထဲမှာဆွဲပြီးတော့ပြပြီနော်အဲ့တော့ဒီထဲရပြီးတော့ကျွန်တော်ကဒီမှာမြန်မာကိုရွေးချယ်လိုက်မယ်ပြီးတဲ့အခါမှာ confirm ကိုနဲ့လည်းတန်းနဲ့ဒီမှာ1ဆိုပြီးတော့ပေါ်လာနော်နောက်တစ်ချက်ထပ်နေတဲ့အခါမှာ2 3ကိုစသဖြင့်ဒီမြန်မာကိုကျွန်တော်တို့ point ဘယ်လောက်ရောက်လဲဆိုတာကိုတွေ့ရလိုက်နော်အဲ့လိုပဲဒီမှာအင်္ဂလိပ်ကိုရေးမယ်ဆိုမြန်မာကိုအမှတ်ကြီးပြုတ်ပြီးတဲ့အခါမှာနှိပ်တဲ့အခါမှာအင်္ဂလိပ်က2 3 4စသဖြင့်ဒီမှာနှိပ်တိုင်းသူကဝင်လာမယ်ပေါ့နော်နောက်တစ်ခုကျွန်တော်တို့ math နော်ဒီပြိုင်နဲ့တန်းမှာလည်း2ခု3ခုလုံးတွဲလုပ်လို့လည်းရတယ်ဒီကောင်ကကြတော့နော်ဒါဆိုကျွန်တော်ကဒီမှာထပ်သွားတဲ့အခါမှာ4ဒီဘက်က1အဲ့ဒါဆိုကျွန်တော်က9နှစ်စသဖြင့်2ခုပေးတဲ့2ခုလုံးဒီမှာ point တွေတက်နေမှာဖြစ်ပါတယ်။ Okay အဲ့ဆိုရင်အားလုံးပဲအဆင်ပြေကြပါလိမ့်ခင်ဗျာ။